มิงลาวาเช่เราจะมาเรียกกงยูมาจูจูวาเลยกงยูลูกจีนยังลายองเด็บแบบที่ชิ้นไหนหาเลยเช่แม่เนี่ยดีจนลูกพี่มาบ่เนาะพี่มาปลูกอยู่ตาวินทาเลยสวยกว่าพี่เลยสิกูก็แล้วต้องสัมภาษณ์จริงอ่ะเดี๋ยวไม่ก็อมีทุกข์ดีตรงเนี้ยจริงอ่ะอโจรองสองภพอด้วยมุกูจริงๆเนี่ยขึ้นมาเลยโอเคสิดีจมารู้ลาเลยบ่เนาะดีแลงยังโหอเฉยนี่ยังโหซูนี่เลยบ่เนาะไอ้ดอดีแลงโหต้องซ้วยนี่ได้ยัวนี่เนี่ยบ่เนาะดีมาเลิกไปซาตาวะได้ลูกเนี่ยอเฉยนี่ขึ้นมาเลยสิดีแล้วတော့လက်စုံစံပြကြီးရွာရဲ့အဓိကမိန်လမ်းလည်းဖြစ်တယ်ပေါ့နော်နောက်ဒီနားမှာအမိမိတဲ့ကြီးရွာ900နဲ့လည်းပတ်သက်တယ်ပေါ့ဒီဒီတာအဓိကအားထားရတာတော့ဝါပေါ့နော်ဝါအားထားရတာဖြစ်တဲ့အတွက်ဒီမှာလွေမိုးဆောင်ဖို့ဘိုးတော်ဆိုဝါတွေကဘုံောင်းနဲ့ပယ်ရပါတယ်နားမှာအဲ့ဒီတော့ဒီတန်းကြီးကဘလောက်ပဲပြည့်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 နေတယ်ဘာရဲ့အဓိကနားမှာပေါ့နော်လက်စုံစံပြအဓိကလူတွေခံမှာတော့ဘလောက်ပဲပြင်ထားပြင်ထားပေါ့ဒီဒီတာဆက်ရှိတဲ့ဝါတွေပယ်ထုတ်ရတာနားမှာအဲ့ဒီတော့လမ်းပြင်သားဆိုတော့ပြည့်စည်တယ်ပေါ့အဲ့ဒီတော့လမ်းပူကောင်းမယ်ဆိုလို့ရှိရင်ဝါရဲကာလပေါ့နော်ဝါရဲကာလမှာဖျားဘူးလာတဲ့ပေးတက်တွေကကားနဲ့သွားလို့ရမယ်လမ်းမဆက်တည်းချုံမှုမှာပေါ့အဓိကတော့ဒီလမ်းကြီးကိုပြုပင်ပေးစေချင်တယ်ပေါ့နော်ဆက်ပကနေဖျားဘူးလာတဲ့ပေးတက်ကြီးတကယ်ကိုလားသွားရအစစ်ပြေအောင်လို့ဒီလမ်းမလေးကိုပြုပင်ပေးမယ်ဆိုလို့ရှိရင်ဦးတို့အနေနဲ့တကယ်ကိုအားရဝမ်းသာမိမှာပေါ့ဒါကြည်တူများတော့ပါပေါ့နော်ဖျားပွဲရက်တွေမှာပေါ့နော်ဒီလမ်းကြီးတစ်ချောက်လုံးမီးမရှိဘူးဆိုတော့ပေါ့နော်ဦးတို့ဘလို့မျိုးများစီစဉ်ထားပေးလဲမီးဖျားလမ်းမှာတော့မီးရလက်တလို့တော့မီးစက်တွေနဲ့ပဲလမ်းမီးနဲ့ဈေးဆိုင်မီးနဲ့ပဲအဲ့လိုမျိုးသွားလာရတယ်ပေါ့နော်ညဘက်ဆိုဖျားပွဲရ14တကူတဲ့လာတဲ့14 15မှာဆိုလို့ရှိရင်တကယ်စီကားတဲ့ရက်တွေပေါ့အဲ့ဒီရက်တွေမှာဆိုလို့ရှိရင်ဖျားကုန်းတို့ပုံမှာလဲမီးစက်မီးနဲ့ပဲထွန်းလင်းအောင်လုပ်ပြီးတော့ဖျားမီးပူစောတယ်ပေါ့အဲ့ဒီအတွက်ရွာနဲ့တမိုင်ခွဲကြော်ကြော်ပဲဝေးတဲ့အတွက်မီးတိုင်နဲ့ကျိုးမြန်းအစဉ်ပြေခဲ့မယ်ဆိုတော့သာစွာ50ကိုအားတစ်လုံးလောက်ထူထောင်ပေးထိုင်မယ်ဆိုလို့ရှိရင်အားလုံးကဒီကဝန်တန်နေမှာပေါ့နော်အဲ့လိုမျိုးပါကဲမမင်္ဂလာပါမင်္ဂလာပါညီမလေးအမနာမည်လေးနဲ့အမဘယ်ကနေလာလဲဆိုတာလေးတစ်ချက်လောက်ရှင်းပြပြပါဦးရှင်အမနာမည်ကတော့ဂျွန်လူလူဝင်ပါမကြီးကန်ကြေးရွာလီနာလေးရွာပါအဲလာပြီးတော့ညီမလေးဖြေချပေးမှာဖြစ်ပါကျမတို့ဒီ N61 ကပေါ့နော်ဒီ Docking Foundation နဲ့ပတ်သက်ပြီးတော့ပေါ့ဒီမှာအမကတစ်ချက်ကြားရတာလေးသိထားတာလေးညီမတို့တစ်ချက်တော့ရှင်းပြပေးပါရှင်။ညီမတို့ကတော့အားလုံးအတိအကျတော့ကြားတာမဟုတ်ပါဘူး။ဒါပေမဲ့အမကိုယ်တိုင်လည်းဒီ Docking Foundation မှာဖွင့်မဲ့အသင်တန်းမှာပေါ့နော်။သင်တန်းတွေလည်းဖွင့်မဲ့နောက်ပေါ့ဟိုလိုလေဆရာအတက်ဆရာတွေပေါ့အဲ့ဒီသင်တန်းသားတွေကိုပြန်ပြရမယ့်ဆရာတွေလည်းခေါ်တယ်။အမအနေနဲ့အဲ့ဒါကိုထဲလျှောက်ထားတဲ့အတွက်ကြောင့်မလို့အမရမယ်လို့လည်းမျှော်လင့်ပါတယ်။ဒီ foundation ဘတော့ပြီးမလဲပြီးမလဲလူတွေကလည်းမေးနေကြတာပေါ့နော်။အဲ့ဒါကိုလည်းဘယ်လိုဖြေရမလဲသိပြီးတော့မသိတာမှအခုကတေချာသွားပါပြီ။ဒီ foundation ကတော့ဖြစ်မှတေချာတယ်။အဲ့ဒီကြောင့်မလို့အမကိုလည်းဒီမှာဆရာတယောက်အနေနဲ့ဆရာတယောက်ဖြစ်မယ်လို့လည်းယုံကြည်ရအတွက်အမကိုလည်းဂုဏ်ယူမိပါတယ်ဒီ foundation အတွက်နော် training center အတွက်။ဟုတ်ကဲ့ဒီအလုံးမှာရမယ်ဆိုရင်တော့ပြောပါလား။ Oh very very happy ပါ။ဟုတ်ကဲ့ပါရှင်။ပြီးတော့ဒီ Docking Foundation နဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုဒီပေါ့နော်ဒီတနိုင်ငံလုံးပဲဖြစ်ဖြစ်ဒီကိုကောင်းမှုမျိုးနယ်မှာပဲဖြစ်ဖြစ်ပေါ့နော်။ဟိုဘလိုမျိုးများအသိပေးချင်တယ်ပေါ့။ဟုတ်ပြီ။တနိုင်ငံလုံးအတွက်ကောငါတို့ဖြစ်နိုင်ရင်တော့အဓိကကော့မှုတစ်မျိုးနယ်လုံးတည်သွားစေချင်တဲ့သဘောပါ။အလုံးဖြစ်သွားပြီဆိုတော့တကယ်လို့ပြန်ဖြစ်သွားခဲ့မယ်ဆိုလို့ရှိရင်လည်းအလုံးဝမ်းသာနေကြမှာပါ။တန်းတန်းသားတွေရောအလုံးဆရာလုံးမဲ့လူတွေအတွက်ပေါ့ဗျာ။ဟုတ်ကဲ့ပါ။အဆိုရင်အခုလိုမျိုးဖြည့်ကြပြီးရဲ့အမမကျင်ညောကိုကျေးဇူးအများကြီးတင်ပါတယ်ရှင်။အမလည်းကျေးဇူးတင်ပါတယ်။မင်္ဂလာပါညီမလေး။မင်္ဂလာပါ။ညီမနာမည်နဲ့ဒီမှာတာဝန်ယူရတဲ့ပိုင်းတည်တင်ပါတယ်။ညီမနာမည်ကတော့ဒေါက်တာကျားဖြစ်ပါတယ်။ဒီမှာတာဝန်ယူရတာစာကြည့်တဲ့မိမိကတော့တာဝန်ယူဒီစာကြည့်ရိုက်ကိုဘယ်နှခုနှစ်ကစပြီးတော့ဖွင့်လှစ်ခဲ့တာလဲ။ပြီးတော့စာကြည့်ရိုက်ရွယ်ချက်ကိုလည်းတည်တင်ပါတယ်။ဆရာကိုဖွင့်တာကတော့7/6/2009ကဖွင့်တာပါနော်။ရွယ်ချက်ကတော့ဒီကိုကျေးပါဒီသူတွေကိုဘဝတုဒ္ဒရာဆွေးခြင်းနဲ့ပြီးတော့အသိပညာတတ်တတ်ဆွေးခြင်းနဲ့အတွက်အကုန်လုံးဝါးကိုဖွင့်တယ်။ဒီစာကြည့်ရိုက်ကိုဖွင့်တဲ့အခါမှာကျွေးရတဲ့လူကြီးတွေအောင်စိတ်ဝင်စားမှုရှိလားပြီးတော့တနည်းကိုဘယ်နှဥလောက်လောက်ဟာလဲအားလည်းသိချင်ပါနော်။ရှိပါတယ်ဆရာဖွင့်တော့ဆိုလို့ရှိရင်တော့တနည်းကို20-35ပါ။အခုကတော့စာအုပ်တွေလည်းနည်းနည်းဟိုနည်းဟောင်းသွားတဲ့ခါကျတော့14-15လောက်ပဲလာတော့ပါတော့တမယ်စာကြည့်ရတဲ့ဘက်ကိုဘယ်နှရက်ဖွင့်လဲဒီဘက်ကို4ရက်ဖွင့်တာဘုရားဦးကျတော်ကလေး14တနင်္ဂနွေနေ့ပဲ
ฮะคุณลูกไปจ้าไปด้วยนี่มาเลยเจ้าจุดมาเลยมาเลยเจ้าจุดมาจุดมาจ้ะมิงลาวมิงลาวปนมาลูกเป็นเนี่ยเป็นยานี่บีโอลาไรกูน่ะไม่เลี้ยที่ที่พี่อะไรเนี่ยเราทีมจีกันจีว่าแบบที่น้องน่ะไม่ออนไลน์เซอร์ชูไปทีมจีกันจีว่ามาคลีดูไม่เลี้ยตัวตัวจีเนี่ยก็อะไรสิ่งตัวแบบสิ่งอะไรทีมคลีดูไม่ตรงนี้การงานเนี่ยโดนคลีดูไม่เลยยังยังคนเยอะกูเนี่ยตัวเราตีมือก็ตัวเราตีตามาอีซีซีดีดูอัดเลยจริงๆทั้งนั้นคลีดูไม่เลยสองชั่วโมงจะห้องเดียวเนาะโอเคป่ะอีซีซีดีคืออะไรเรื่องนี้เราเปรียบเทียบดีป่ะอีซีซีดีก็คลีดูไม่สองชั่วโมงเลยแบบยามไออาลีชาลิงเกอร์ติดลมอ่ะสันดาวโอเคแม่อารมณ์อยู่หาตะคุตะเกลือเราพิมพ์มาสูตรสิ่งไปดูทุกอย่างมันจะย้ายอะไรไปใช่ไหมครับเปล่าๆครับคืออะไรสินะเราคลิ้งไงลุลุลุลสาวซ่าเนี่ยยังคนเดียวมือโป้กางมาเนี่ยเราตัวเนี่ยตีมือตีมาคลิ้งแต่ตีมืออ่ะยังกางเนี่ยเฉยพิเศษด้วยตัวตีมืออยู่เลยพุ่งจุดตัวละมันถ้าจะนอนที่ด้านในมือดีไปเนาะแต่มือเราเรามาเชียร์จีก็มาเราคลิ้งก็จังหนึ่งดูว่าเดี๋ยวจะนอนเทมาเออจโนนามะเออสรุยาซาลูกก็ว่าได้จโนมยีแกนล่ะเลยมาว่าเลยครับโอเคกูจโนดีกอมูบอลงวินยาวเนาะกูรู้อะคือต้มอยู่อ่ะอเซมบลีล่ะสอตีตยาเลยอ๋อโอเคกูรู้อเมนเลยบ่ครับบอลงวินยานูยอมูซองกันลงมาได้ฉินิမျိုးရှိနေတယ်ဒါပြောမြတ်တရားလည်းမြင်တတ်မယ်ซียูလည်းမရှိဘူးပွဲကြီးတွေလည်းမရှိဘူးဘอลงวินဆိုတာနာမည်တစ်ခုပဲရှိပါတော့အဲ့တော့ဘာမှသုံးစားလို့မရတာဟုတ်အများကြီးသူသိသိရှင်းပါโอเคครับเนี่ยอခုဆိုလို့ရှိရင်ဘလုံးကွင်းမှာကိုတခြားဘာတွေလိုအပ်နေသေးလဲဆိုတော့သိပြရတယ်အဲလိုအပ်ချက်တွေကတော့အဲ့ဒီနေဖို့ရယ်ကစားဖို့ရယ်ညဥစားဖို့အတွင်းစီယိုအပြင်စီယိုမရှိတော့အတွင်းစီယိုလေးရှိဖို့တော့လိုမယ်နောက်ပြီးတော့ကကြောင်းအနာဂတ်ကလေးတွေရဲ့လူငယ်တွေရဲ့မျိုးမန်းချက်ကအားကစားအပြင်မှာလုပ်နေပြီပဲတကယ်တမ်းကျတော့ဘာမှဖွံ့ဖြိုးမှုမရှိတာတွေ့ရတာကစားဖို့နေရာတော့မရှိတဲ့အခြေအနေမျိုးဖြစ်တာပေါ့အများကြီးသူသိအောင်လို့ကျွန်တော်ပြောပြတာပါโอเคครับเนี่ยดีบอลลงวินเนี่ยปะทะแล้วตะชาฐานะสายาเนี่ยลาပြီးတော့กุญญีทอดปั่นไปได้မျိုးရှိล่ะကျွန်တော်တို့อ่ะအဲ့ဒါကိုသိခွင့်မရှိဘူးခင်ဗျာကျွန်တော်တို့လည်းဘာမှတော့မတွေ့ရအောင်လုပ်တော့ဟုတ်ကဲ့ဗျာခုလိုဖြေကြပြည့်ရကျေးဇူးတင်ပါတယ်โอเคကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီစင်နာတို့ဒီ token ji foundation နဲ့ပတ်သက်ပြီးတော့ပြောခဲ့တဲ့အချိန်လေးနေနဲ့နောက်ရှေ့လုံးမဲ့လုပ်ငန်းတွေတွေကိုပြည်ပြည်ပြန့်နှံ့နှံ့နှံ့နဲ့အမြန်လုံးကိနာဘလိုများစီစဉ်များရှိသေးလဲဆိုတာသိချင်ပါတယ်။ဒီတော့ဆက်ကျမတို့တာဝန်ယူပြီးဆောင်ရွက်နေကြတော့ကော်မူနီနဲ့ကျွန်တော်နေတဲ့ဖြစ်ပါတယ်။ဒီကော်မူနီနဲ့မှာဒေါက်တင်ဂျီဖောင်ဒေးရှင်းရဲ့ရှားစာကြီးရဲ့စတင်ဖွင့်နိုင်မှုအတွက်ကျမတို့နှစ်လလောက်ကြိုတင်ပြင်ဆင်ခဲ့ပြီးတော့ဇူလိုင်လ29ရက်နေ့မှာကျမတို့စာကြီးရိုက်ဖွင့်ပွဲကျင်းပခဲ့ပါတယ်။ဝေဆောင်မှုကတော့အဲ့ဒီဖွင့်ပွဲကျင်းပတဲ့2029ရက်နေ့ဇူလိုင်လကဒီစင်ညာရွာမှာရှိတဲ့ဘုန်းကြီးအကျောင်းတင်ပညာရေးအကျောင်းမှာကျမတို့စံသက်တဲ့အနေနဲ့တွားပြောဆောင်ထားခဲ့ပါလို့အဲဒီမှာလည်းစပတ်တဲ့လူတွေအများကြီးလာပြီးတော့ဖတ်ကြားမှားကြတဲ့အတွက်အဲဒီစတင်ပြီးတော့ကျမတို့စံသက်တဲ့နေရာလည်းအောင်မြင်ပြီးရခဲ့ပါပြီ။တနင်္လာနေ့ကစပြီးတော့28ရက်နေ့ပေါ့ဇူလိုင်28ရက်နေ့ကစပြီးတော့ကျမတို့ရုံးခွင့်ရက်ဒီတနင်္လာနေ့တောက်ကြာရှိဒီမြို့နယ်အတွင်းမှာရှိတဲ့ရွာတရွာအကျောင်းတရားဝင်နဲ့ကျမတို့နေစဉ်တွားပြီးတော့မစားမှုပေးခဲ့ပါတယ်စနစ်တနည်းတွေမှာတော့ဖိတ်ပါတယ်ကျမတို့ကဟိုကြည်သူစာကြည့်လိုက်တဲ့ဘောကိုအတွင်ဆောင်နေတဲ့အတွက်ဒီမြို့နယ်မှာရှိတဲ့ဟိုလူလူလူတန်းသားအကြီးကြီးဖတ်ရှိနိုင်အောင်လို့ကလေးအရွယ်လူငယ်အရွယ်နောက်လူသက်ပိုင်းလူကြီးပိုင်းတွေနဲ့အံဝင်ဝင်ကြဖြစ်မဲ့စာအုပ်မျိုးတွေကိုကျမတို့စုဆောင်ပါတယ်ပညာရဲ့အနေနဲ့တော့ကျမတို့ပညာရဲ့မျိုးစုံစုဆောင်ပါတယ်ကလေးတွေအတွက်လည်းကျမတို့ကလေးစာပေတွေစုဆောင်ပါတယ်ဒီကြီးပိုင်းအတွက်ကဘာသာရေးစာပေလို့အတွေးခေါ်ပိုင်းဆိုင်ရာစာပေလို့စုစားပြီးတော့လူငယ်တွေအတွက်ကတော့ကျမတို့ကပညာပေလို့တက်ကျန်းလို့နောက်ယတ္တတိတ္တစာအုပ်မျိုးစုံကိုကျမတို့စုစားပြီးတော့ကျမတို့စတင်ပြီးတော့ဝန်ဆောင်မှုပြုစဉ်တော့စာအုပ်1000ခွဲလောက်နဲ့ကျမတို့စပြီးတော့ဝန်ဆောင်မှုပြုခဲ့ပါတယ်အဲတော့ကျမတို့နေ့စဉ်ငှားတဲ့စီရင်နေ့စဉ်စာကြည့်တဲ့အသင်းဝင်တဲ့စီရင်တွေကိုလည်းစီရင်ပြုစုထားပါတယ်ကျမတို့ရဲ့အသင်းဝင်
ยาวมุจมารู้สาจิใจมาลาบิโรเต็มวิยาวมุฟาชิมูริอาเลเวโฮโตเตลาลาเวชีบาเลสรุปตัวเลยดิโรไม่ชีบาวดีติดตาตาอีเช็ดชีโตเตตัวเราไม่พบดีแม่เส้นดีไซน์โตเตมูโรมันจมารู้ยาชีบาเลเราเจอแล้วจะมาเราก็หุ่นยูเน่ด้วยมาเวชีเดก็หุ่นยูป่าวินก็หุ่นยูเน่ด้วยมาชีเดจีวาลีจะมาเราวินสาวุปีนีวาเลยเราดูงานตู้เชื่อสีสีนี้ชีวาเลยดูงานตู้เชื่อสีสีเดซกิโลชิมังเก่งตัวใหญ่กาเราดันนั่งตัวกาวชิมังเก่งกูกันด้วยนี่เลยเราออกมาเราปูเราจะมาเชื่อดีซกิบาเลยจะมาเราเลชีสาวุปีนี้เลยยูเน่เนปเตอร์ยูเวตาวินยูปีนีวาเลยขอบคุณจริงๆนะဒီပြင်အန္တရာကျွန်တော်တို့မြို့နယ်သူမြို့နယ်သားတွေကိုပါများကြောက်ကြင်တာရှိပါတယ်နော်ကျမတို့ကဒီမြို့နယ်သူမြို့နယ်သားတွေနဲ့ဒီမြို့နယ်အတွင်းမှာရှိတဲ့ကျေးရွာသူကျေးရွာသားတွေဘုသူတရရှိရေးစာဖတ်တဲ့အလေးအချင်းမြင်မာလာရေးစာဖတ်တဲ့အလေးအချင်းဆွဲမြဲလာရေးနဲ့စာဖတ်တဲ့အလေးအချင်းဆွဲမြဲရေးအတစ်ဆင့်နိုင်ငံသူနိုင်ငံသားကောင်းတွေဖြစ်မြောက်ရေးအထိကျမတို့ကရည်ရွယ်ပြီးလှုပ်ဆောင်ရဖြစ်တဲ့အတွက်ကျမတို့တက်နိုင်ကြမြတ်ဟိုပညာရေးလုပ်ငန်းကြီးကျမတို့ပူတွဲပြီးလှုပ်ဆောင်ပါတယ်ကျမတို့စက်တင်ဘာလအစပြီးတော့လာစီလာစီဟောပြောပွဲတစ်ခုပုံမှန်ကျင်းပပါတယ်ကြံခဲ့တဲ့စက်တင်ဘာမှာကျမတို့ကစာပေဟောပြောပွဲတစ်ခုကျင်းပခဲ့ပြီးတော့စာဖတ်ချင်းအကျိုးကျေးဇူးနဲ့လူငယ်နဲ့စာပေဆိုတဲ့ခေါင်းစဉ်နဲ့စာရေးဆရာတွေကလာရောက်ဟောပြောခဲ့ပါတယ်ဒီလမှာတော့အခုဒီလ29ရက်နေ့မှာတစ်ချိန်လုံးကအမတန်အောင်မြင်ကြော်ကြားတဲ့ရုပ်ရှင်မင်းကြီးဆူစင်ထိုက်ကအခုသူကမီဒီယာလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေလည်းလုပ်နေတဲ့ပုံကူဖြစ်တဲ့အတွက်သူကတန်လေးတန်ဆိုတော့လူတွေဟာတောက်ရည်တန်ရှင်းရမယ်လက်တန်ရှင်းရမယ်စားတောက်တဲ့အစားအစာတန်ရှင်းရမယ်အသုံးပြုတဲ့အိမ်ကတန်ရှင်းရမယ်ဆိုတော့အကိုကြီးကျမ်းမာရေးဆိုင်ရာပညာရေးဟောပြောမှုဒီမှာရှိပါတယ်ကျန်တဲ့လာတွေမှာလည်းကျမတို့ကလာစဉ်လာတိုင်းစာပေဟောပြောခွင့်တစ်ခုပညာရေးဟောပြောခွင့်တစ်ခုလာစဉ်ပြုလုပ်သွားလို့စီစဉ်ရှိပါတယ်နောက်ဒီနေရာမှာပဲကျမတို့ကအခြေစိုက်ပြီးတော့ကွန်ပျူတာကျွမ်းကျင်မှုသင်တန်းအင်္ဂလိပ်စာဘာသာစကားသင်တန်းစားတဲ့သင်တန်းတွေလည်းဖွင့်လှစ်ဖို့အစီအစဉ်ရှိပါတယ်ကွန်ပျူတာသင်တန်းကတော့စတင်ဖွင့်လှစ်နေပါပြီအင်္ဂလိပ်စာသင်ကြားရေးသင်တန်းတွေကတော့ကျမတို့ဖွင့်ဖို့အတွက်စီစဉ်နေလုံးဖြစ်ပါတယ်နောက်ကျောင်းတွေမှာပြည်သူ့နီတီသင်ကြားရေးရွာသူရွာသားတွေမြို့သူမြို့သားတွေပြည်သူ့နီတီအသည့်မြန်မာလာရေးကိုလည်းကျမတို့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်အလုံးမဲမင်္ဂလာပါရှင်ကျမတို့အခုရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးကောမှုမြို့နယ်ရဲ့ထမ်းမနိုင်ကျေးရွာပဲဖြစ်ပါတယ်ရှင်အကိုမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်အကိုကဒီထမ်းမနိုင်ကျေးရွာပဲလားရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီဘက်ကဒေသနာပါဟုတ်ပါအကိုရဲ့နာမည်လေးလည်းတစ်ချက်တော့မိတ်ဆက်ပြီးပါဟုတ်ကဲ့ပါကျွန်တော်နာမည်ဇော်ညီသိမ်းပါခင်ဗျာဟုတ်ကဲ့ကျမတို့အခုလာတာပေါ့နော်ထမ်းမနိုင်နယ်ကောမှုနယ်ကို၄မိုင်ဝေးတယ်လို့ပြောတယ်ကားနဲ့လာတာတော့မှတစ်နာရီနီးပါးလောက်လာတယ်အဲ့တော့အကိုတို့လိုဒီလိုမျိုးနေစီသွားလာနေတဲ့လူတွေအနေနဲ့ပေါ့နော်ဒီလမ်းကြီးကဘယ်လောက်လောက်များကြာလဲမသိဘူးမှန်ဆိုင်ကနေဆိုရင်တော့ my watch တော့ပေါ့နော်ဒါတော့ဒီလမ်းကြတာပေါ့နော်ဒီနားတော့တကယ်ပါ all pro ပဲဟုတ်ပါဆက်ပြီး pro လဲဆိုတော့ဒီနေဘက်တာသွားရေးတိုင်းရနေနေဆင်ပြီးတော့ဘူးတွေဘက်တွေပါလေဆိုလို့ရှိရင်လုံးဝမပြေဘူးဆိုင်ကယ်လေးဆိုလို့ရှိရင်ဒီ bike တွေလည်းမလွတ်တာတို့အဲဒီ engine တွေကွဲတာတို့ဒီပြဿနာမျိုးတွေလည်းရှိတယ်ဒီကနေပြီးတော့ကောင်းကွားတွေထွက်ဖို့တောင်းလျှောက်ပါဘောဘလောတော့လောက်ရောက်တဲ့ကြီးရလုံးဝအဆင်မပြေတဲ့နေတာတကယ်ကြမ်းတမ်းတဲ့နေတာအဲဒီ movie bus ကိုကြာယူနေပြီးပြီးတော့ဒါလည်းဒီလိုနည်းနည်းကြောက်တဲ့ကားကြီးလည်းတွားရပါရှိရတော့ဒါကတရားကိုပြက်စီတဲ့အနေထားပါဘူးတော်တော်လေးဖြစ်နေတယ်ကျူလဲပါတော့နော်ယောနာအယောဘောတရားမြေပေါင်းလို့တရားရဲ့ရှုပါခြင်းတော်ရာအချိန်တောင်းပါ၍ယောနာအယောမလွတ်စေရင်ကိုယ်တွေ